Hello ဘုရားမပေါ် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဇင်ဘာ31ရက်နေ့ဗုဒ္ဓဟူးနေ့မနက်မှာရှင်ပြိုင်ကစားမယ့် Premier League ပွဲစဉ်6ပွဲရှိပါတယ်အဲ့6ပွဲကိုတော့ဒီဗီဒီယိုဖိုင်မှာပွဲကြိုသုံးသက်ခန့်မှန်းပေးထားပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဘုရားမပေါ် channel ကို subscribe မလုပ်သေးဘူးဆိုရင် subscribe ခေါက်လေးကိုနှိပ်ပြီးတော့ဘေးနားက modi ခေါင်းလုံးလေးကိုနှိပ်ပေးကြပါဒါမှဘုရားမပေါ် channel ကနေဗီဒီယိုအသစ်တွေတင်တဲ့ခရိုင်တက်လာမှာဖြစ်ပါတယ် Okay အရင်ဆုံး2နာရီမှာရှင်ပြိုင်ကစားမယ့် Chelsea နဲ့ Bournemouth တို့ရဲ့ပွဲစဉ်ကိုပွဲကြိုသုံးသက်ခန့်မှန်းပေးတင်ပါတယ်နောက်ဆုံး Premier League 6ပွဲမှာတပွဲသာနိုင်ခဲ့လို့ Chelsea ရန် Champion ပြေးလန်းတဲ့ကနေအဆင့်9နေရာထိဆင်းပေးလိုက်ရပါတယ်။ဒါပေမဲ့ဒီအန်ဒီ Premier League မှာ Chelsea ရဲ့အိမ်ငွေးအခြေခံအဆိုးကြီးမဟုတ်ဘဲနဲ့ဘီလာနဲ့ပွဲလုံးကဆိုရင်အခွင့်အရေးတွေကိုအသုံးမချနိုင်ခဲ့လို့နိုင်ရာကနေပြန်ပြီးတော့ရှုံးခဲ့ရတာပါ။တန်းသိန်းဆောင်နာကဘုံမောရဲ့ဒီအန်ဒီအဝင်းကွင်းခြေကတော့အတော်ဆိုးပြီးနောက်ဆုံးအဝင်းကွင်း9ပွဲမှာ4ပွဲရှုံးတာတွေ့ရပါတယ်။အဲ့တော့ဘုံမောက Chelsea နဲ့ဝင်းကွင်းတွဲဆုံမှုနောက်ဆုံး6ပွဲမှာ4ပွဲရှုံးနေထားပါတယ်။အခုအင်ရှင် Chelsea ကတလုံးလည်းပဲဆိုပြီးတော့ပေါက်ကြီးပေါက်ပါတယ်။အဲ့တော့ Chelsea ရဲ့အိမ်ကွင်းမှာ Chelsea အနိုင်3မှတ်အပြင်ကြေးပန်အောင်နိုင်မယ်ထင်တဲ့ကြောင့်မို့ကျွန်တော်ဒီပွဲစဉ်ကိုတော့ Chelsea body ရွေးချယ်ပါတယ်။ Okay နောက်တစ်ပွဲကတော့ West Ham နဲ့ Brighton တို့ရဲ့ပွဲစဉ်ပါ။3ပွဲသက်အရှုံးကြောင့် West Ham ကသူ့အထက်ကတန်းစင်ဆောင်ကက်လက်ရဲ့အသင်းနဲ့9မှတ်သာကွာပါတော့တယ်။တန်းစင်ဆောင်တွေကထွက်ကျင်ရင်သူတို့ထက်ရှုံးလို့မရတော့ပါဘူး။ဇယားအပိုင်းကဖြစ်တဲ့ Brighton ကလည်းနောက်ဆုံး9ပွဲဆက်နိုင်ပွဲပျောက်ထားတဲ့အသင်းပါ။အဲ့တော့ West Ham အိမ်ကွင်းမှာ Brighton နဲ့တွေ့ဆုံမှုနောက်ဆုံး9ပွဲမှာတော့6ပွဲကသေရလက်ထွက်ပေါ်ထားပါတယ်။အခုအဝင်းသင်း Brighton က level 60ဆိုပြီးတော့ပေါက်ကြီးပေါက်ပါတယ်။ဒါပေမဲ့ကျွန်တော်ဒီပွဲစဉ်မှာကျွန်တော် Asian West Ham ကိုကြိုက်ပါတယ်။ West Ham အနေနဲ့မရှုံးနိုင်ဘူးဒီပွဲစဉ်ကိုငယ်သေးလောက်ခံကစားနိုင်မယ်တဲ့ကြောင့်မို့ Asian West Ham ကိုရွေးချယ်တာပါ။ Okay နောက်တစ်ပွဲကတော့ Burnley နဲ့ Newcastle တို့ရဲ့ပွဲစဉ်မှာဒီပွဲနဲ့2နာရီမှရှင်မှန်ကစားမှာပါ။အဲ့တော့ Burnley ကတန်းစင်းဆောင်နဲ့ရောက်နေပေမဲ့မကြာခဏဆိုသလိုသူတို့ရဲ့ခက်မှန်မှပုံစံကသူတို့ထွက်လာတဲ့ရလက်ထက်ပိုကောင်းနေတာတွေ့ရပါတယ်။အဲ့တော့ပူတွန်သင်းကိုအနည်းဆုံးအသင်းဖြစ်တဲ့ Burnley ရဲ့ဒီရတဲ့ Premier League အင်ကွင်း9ပွဲမှာလည်း10ပွဲကဂိုးမများခဲ့ပါဘူး။အဆင့်14နေရာထိရောက်နေတဲ့ Newcastle ကလည်းဒီရတဲ့ Premier League အဝေးကွင်းမှာတပွဲပဲနိုင်ထားပါတယ်။အခုရတဲ့ Premier League မှာ Newcastle သွင်းထားတဲ့သွင်းကို23ဂိုးထဲမှာအဝေးကွင်းသွင်းကိုက9ဂိုးပဲရှိတယ်။အဲ့တော့ဝေးကွင်းတိုက်စစ်ညံ့နေဆိုတာထင်ရှားပါတယ်။အခုဂိုးပေါင်းသင်းက3လုံးပလက်80ဆိုတော့Burnley ရဲ့အိမ်ကွင်းမှာလည်း Newcastle အနိုင်ရဖို့ရုန်းကန်နိုင်ရတဲ့အခြေအနေရှိတာကြောင့်ဒီပွဲစဉ်ကိုကျွန်တော်ဂိုးပေါင်းအောက်ရွေးချယ်ပါတယ်။ Okay နောက်တစ်ပွဲကတော့ Nottingham Forest နဲ့ Everton တို့ရဲ့ပွဲစဉ်ပါ။ပြီးခဲ့တဲ့စနေနေ့တုန်းက Manchester City နဲ့အိမ်ကွင်းပွဲမှာ Nottingham အကောင်းဆုံးအရှုံးသမားဖြစ်ခဲ့တဲ့အသင်းတစ်သင်းပေါ့။ Everton ကတော့နောက်ဆုံး3ပွဲဆက်ဂိုးပေါင်းပြောင်းမှုနဲ့တူတိုက်စစ်ပိုင်းရုန်းကန်နေရတဲ့အသင်းပါ။အထူးသဖြင့်ကွင်းလယ်ပိုင်းနဲ့တိုက်စစ်မှာအဓိကကျသူတချို့မပေါဝင်လာနိုင်တဲ့ Everton ဟာ Nottingham ကွင်းမှာလည်းဂိုးရဖို့မလွယ်ပါဘူး။အခုလအစောပိုင်းတုန်းက Everton ကွင်းမှာ3ဂိုးပြည့်ရှုံးခဲ့တဲ့ Nottingham Forest ကအခုအိမ်ကွင်းပြန်ကန်ရတဲ့အချိန်မှာ level 85ဆိုပြီးတော့အပေါ်ကြီးပေါက်တာတွေ့ရပါတယ်။အဲ့တော့ပေါက်ကြီးမာတယ်ပေါ့ဗျာ။အဲ့တော့မာဆီးစိုက်သားတွေအနေနဲ့ Nottingham Forest အိမ်ကွင်းမှာရုန်းကန်ရမယ့်အခြေအနေရှိတာကြောင့်ဒီပွဲစဉ်ကိုကျွန်တော် Nottingham Forest body ရွေးချယ်ပါတယ်။ Okay နောက်တစ်ပွဲကတော့2နာရီ45မှာရှင်မှန်ကစားမယ့် Manchester United အသင်းနဲ့ Wolverhampton တို့ရဲ့ပွဲစဉ်ပါ။အဲ့တော့ပြီးခဲ့တဲ့တောက်ကြနေ့က Manchester United က Newcastle နဲ့ပွဲမှာအိမ်ကွင်း3ပွဲဆက်နိုင်ပွဲပြောင်းမှုကိုအဆုံးသတ်နိုင်ခဲ့တာတွေ့ရပါတယ်။ဒါပေမဲ့အဓိကကစားသမားတွေမပါဝင်လာနိုင်သေးတဲ့ Manchester United ရဲ့ခြေစွမ်းကိုတော့ယုံစားလို့မရသေးပါဘူး။အဲ့တော့ Wolverhampton ကတော့ရှုံးလို့ကောင်းနေသေးဆိုပေမဲ့မကြာသေးခင်ပွဲတွေမှာခြေစွမ်းရတိုးတက်လာတွေ့ရပါတယ်။အဲ့တော့ Wolverhampton ကနောက်ဆုံးဝင်နှစ်ပွဲမှာပဲ Liverpool နဲ့ Arsenal တို့ကတော့2-2ဂိုးဆိုတဲ့ရလဒ်တွေနဲ့ကရှုံးထားတာပါ။အခု Ancient Manchester United အသင်းက1-85ဆိုတဲ့ပေါက်ကြီးပေါက်ပါတယ်။ဒီပွဲမှာကျွန်တော် Ancient Manchester United ကိုမကြိုက်ပါဘူး။ဝေးသင်း Wolverhampton ကိုကြိုက်ပါတယ်။ Manchester United နိုင်ခဲ့ရင်တော့မှကြေးမအောင်နိုင်ဘူးထင်တဲ့ကြောင့်ကျွန်တော် Wolverhampton ကိုရွေးချယ်လိုက်တာပါ။ Okay နောက်တစ်ပွဲကတော့2နာရီ45မှာရှင်ပြိုင်ကစားမယ့် Arsenal နဲ့ Aston Villa တို့ရဲ့ပွဲစဉ်ပါ။3မှတ်သာကွာတဲ့ Champion ပေးလန်းတဲ့က2သင်းဆိုပေမဲ့အကျိတ်နဲ့အသွင်ဆောင်တဲ့ပွဲကောင်းတစ်ပွဲဖြစ်လာမှာပါ။အဲ့တော့အခုလအစောပိုင်းဗီလာကွင်းမှာတွေ့ဆုံတော့က Arsenal ကနောက်ဆုံးမိနစ်ကိုနဲ့အသက်ခွက်ခံခဲ့ရတာပါ။အဲ့တော့ဒါပေမဲ့ Arsenal နဲ့ဗီလာနဲ့တွေ့ဆုံတဲ့နောက်ဆုံး Premier League 5ပွဲမှာ3ပွဲရှုံးနေထားပြီးတော့တပွဲသာနိုင်တာတွေ့ရပါတယ်။အခုနောက်ပိုင်းပွဲတွေမှာအာဒီတာရဲ့အသင်းဟာပုတ်ကတိကလေးနိုင်ပြီးတော့နိုင်နေတာတွေ့ရတယ်ပေါ့ဂိုးမပြတ်တော့ဘူး Arsenal ဂိုးသွင်းရကျသွားတယ်။အခု Arsenal ရဲ့အိမ်ကွင်း Emirates မှာ1-15ဆိုပေမဲ့ကျွန်တော်အဝေးသင်း Aston Villa ကိုကြိုက်ပါတယ်။ Aston Villa အနေနဲ့ Arsenal အသင်းကိုမရှုံးနိုင်ဘူးတိတ်အငယ်ခံကစားနိုင်မယ်ထင်ကြမို့ Aston Villa ပေါ်ရွေးချယ်လိုက်တာပါ။ Okay အားလုံးကန်ကောင်းကြပါစေ။နောက်ဗီဒီယိုဖိုင်မှာပြန်လည်ဆုံတွေ့ပါမယ်။